ဆယ်လီဝပရိသတ်များလုံးမင်္ဂလာပါဒီကနေ့မှာတော့ဆယ်လီရွေးသတင်းတွေကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဆယ်လီရွေးသတင်းတွေကိုအမြန်အပ်ဒိတ်ဆောင်ရေးဖို့ဆိုတော့ဆယ်လီဝရှန်နယ်ကိုစပ်စခရိုက်လုပ်ပြီးအားပေးခဲ့ပါအောင်ရှင်ဒီကနေ့တင်ဆက်ပေးမှာကတော့သူမကိုလောင်မြောင်တော်တဲ့သူတွေကိုပောက်ကွဲပြီးပြန်လဲတုံ့ပြန်လိုက်တဲ့ရွှေဥပါဦးရဲ့အကြောင်းလေးတင်ဆက်ပေးမှာဖြစ်
ာရှင်တယောက်လည်းဖြစ်ပါတယ်နော်အဲ့ဒီလိုတပ်မတော်ထောက်ခံတဲ့သူမို့သူမနဲ့တပ်ပုံတွဲရိုက်ခဲ့တဲ့စစ်သားတွေလည်းရှိခဲ့ပါတယ်အဲ့ဒီလိုရွှေပောင်းနဲ့တပ်ပုံတွဲရိုက်တဲ့စစ်သားတိုင်းတိုက်ပွဲမှာကြာဆုံးကုန်တယ်လို့သတင်းတွေထွက်ပေါ်လာခဲ့ပါတယ်အဲ့ဒီလိုသတင်းတွေထွက်ပေါ်ခဲ့တဲ့အပေါ်မြန်မာကတ်တုန်းဆရာတွေကသူမကိုတယောထားတဲ့ကတ်တုန်းတစ်ပုဒ်ကိုရေးဆွဲခဲ့ပါတယ်အဲ့ဒီလိုရေးဆွဲတဲ့အပေါ်တရုတ်ဆောင်ရွှေဥပအုပ်ကအခုလိုပဲတုံ့ပြန်ခဲ့ပါတယ်ကိုရီးနဲ့တပ်ပုံတွဲရိုက်ပူးတူမှန်သမျှတည်တယ်ဆိုတာဒီနေ့အထိမရှိခဲ့ဘူးပါဘူးအပြင်မှာအကုံအလက်ကြီးတွေပဲတင်မာမကြောက်လို့လဲစစ်သားလုံးနေတယ်တမင်လောက်ကြံတိုက်ခိုက်နေတာအသီးသားကြီးမို့လူပြောလူယုံခွေးပြောခွေးယုံပဲမချက်ဘူးလားလို့တုံ့ပြန်ခဲ့တဲ့အပေါ်ဆယ်လီဝါပရိသတ်ကြီးရဲ့အမြင်လေးတွေကိုလည်းမှတ်ချက်လေးတွေရေးပေးခဲ့ပါအောင်နော်ဒီကနေ့ဆယ်လီတွေတင်းတွေကိုကြည့်ပြီးဆယ်လီဝါပရိသတ်များအားလုံးလည်းကျေနပ်ကြလိမ့်မယ်လို့မျှော်လင့်ပါတယ်အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆယ်လီဝါ Channel ကဆုတောင်းပေးလိုက်ပါတယ်ရှင်